Hello ဝါလုံးမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ကွင်းလင်ကစားသမားဖြစ်တဲ့ Bruno Fernandes ရဲ့စပါးနဲ့ပွဲကတိုက်ရိုက်အနီးကပ်ကိုအတင်းတောင်ရှိသူတွေရဲ့ဘက်ကကျွန်တော်တို့အယူခံဝင်ခဲ့တာအောင်မြင်ခဲ့တယ်ပေါ့ဆိုတော့ Bruno Fernandes အနေနဲ့ Premier League 3ပွဲပယ်ခံရမယ့်အနီးထားကပြောင်းမြန်ဖြစ်သွားပြီးတော့တပွဲမှမပယ်ခံရပဲနဲ့ Porto နဲ့ပွဲပြီးကစားမယ့် Aston Villa နဲ့အဝေးဝင်ကစားမယ့် Premier League ပွဲမှာပြန်ပြီးတော့ပါနေမှာဖြစ်တယ်ဗောဗျာအရင်တုန်းကတော့စပါးနဲ့ပွဲမှာတိုက်ရိုက်အနီဆိုတော့အင်္ဂလန်ပြည်တွင်းပွဲစဉ်3ပွဲကိုကျွန်တော်တိုက်ရိုက်ပယ်မှာဆိုတော့ Aston Villa နဲ့ပွဲစဉ်ကစလို့ဆိုတော့လက်ရှိမှာအသင်းရဲ့ဘက်ကတော့ဒါဟာမှားယွင်းတဲ့เนาะအနီးကပ်ပြည့်တယ်ဖြစ်တယ်ဗောဒါပွဲပြီးတဲ့အခါမှာဆိုလို့ရှိရင်လည်းပဲဘောလုံးဝေဖန်သုံးတဲ့သူတွေရောပြီးလို့ရှိရင်ကျွန်တော်တို့ဒါဂျာမော့ဂယ်လန်ကာတို့ကရောဒါဟာလုံးဝအနီးကပ်မဖြစ်တင်ကြောင်းဘာညာပြောကြပြီးတဲ့နောက်ပိုင်းအသင်းဘက်ကကျွန်တော်တို့ကိုပြန်ပြီးတော့ဗောနော်အယူခံဝင်ခဲ့တယ်ဗောဗျာအဲ့ဒီအယူခံဝင်တာအောင်မြင်ခဲ့ပြီးတော့ Fernandes နဲ့ပွဲပယ်ခံရမှာမဟုတ်တော့ဘူးဗောဆိုတော့ဟို Eric Ten Hag ဘက်ကကျွန်တော်တို့ကြည့်ရင်ဒါကောင်းတဲ့အရာပါဘာကြောင့်လဲဆိုတော့နံပါတ်1အသင်းရဲ့ကပတိန်တယောက်ဖြစ်တဲ့နံပါတ်2အရေးတဲ့အကြောင်းလေးဆိုလို့ရှိရင်လက်ရှိကျွန်တော်တို့နှစ်ပွဲ3ပွဲလောက်ထိခြေသွမ်းပြောင်းနေတယ်တိုင်ပတ်နေတယ်ဆိုပေမဲ့လို့အရေးတဲ့အကြောင်းလေးဆိုလို့ရှိရင်အားကိုးရတဲ့အသင်းရဲ့ဗောနော်အတိတ်ကဖန်တီးရှင်ကစားမားတွေကတယောက်ဖြစ်တယ်ဗောဆိုတော့ဒါမျိုးဆိုတော့Eric Ten Hag ရဲ့အနာဂတ်ကိုအများကြီးတက်ရောက်မှုရှိနိုင်တဲ့ပေါ်တိုနဲ့အဝေးကွင်းယူရိုပါလီပွဲတို့ Aston Villa နဲ့အဝေးကွင်းပရီးမီးယားလိပွဲတို့ဗောနော်ဒီနှစ်ပွဲမှာ Fernandes ကိုပြန်ပြီးတော့ရွေးချယ်လို့ရတာကတန်ဟာအတွက်တန်ဟာဘက်ကကျွန်တော်ကြည့်ရင်အများကြီးစိတ်သက်သာရရစီတဲ့အရာပဲဘာလို့လဲပြောလဲဆိုတော့ကျွန်တော်ပြည်သက်တီကြားမှာတော့ Fernandes ကခြေသွမ်းပြနိုင်ခြင်းရှိမနေဘူးဒီခါကျတော့လက်ရှိမှာမေဆန်မောင့်ရဲ့အချိန်မဲเนาะ Eriksen ရဲ့အချိန်မဲပေါ့ဆိုတော့ Eriksen နဲ့ပတ်သက်လို့ရှိရင် Eriksen ရဲ့နောက်မှာ defensive midfielder နှစ်ယောက်ထားကစားလို့ရှိရင်ပြဿနာမရှိပြီမဲ့လို့ defensive midfielder တစ်ယောက်တည်းထားကစားတဲ့အခါမှာပြဿနာတက်လေကျွန်တော်ရှိတယ်ပေါ့เนาะအတိုင်းနာတစ်ခုဒီမိနစ်အချိန်ကြာလာတာနဲ့မြန်ဆိုတော့ပွဲချိန်ပြီးအားကိုးရတဲ့မှာပါမနေဘူးသို့တော်လည်းပဲ Eriksen ဒီလက်ရှိအသင်းရဲ့ကွင်းလင်ကစားမားတွေမှာဆိုလို့ရှိရင် performance အကောင်းဆုံး player တွေကတစ်ယောက်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ Fernandes ရဲ့နေရာကိုအပြောင်းလဲလုပ်ဖို့အတွက်အသင့်တော်ဆုံးကစားမလို့ကျွန်တော်ယူဆလို့ရတယ်။ဒါပေမဲ့တစ်ဖက်ကမေဆန်မောင့်ကိုကျွန်တော်ကြည့်တော့မေဆန်မောင့်ဒီလက်ရှိမှာ Fernandes ရဲ့နေရာကိုယူလိုက်လို့ Oh okay Fernandes တက်ငါတို့ပို့ပြီးတော့စိတ်ချတော့မယ်ဟိဆိုတဲ့အခြေအနေမျိုးအတွေ့မျိုးဝင်စင်မဲ့ခြေသွမ်းမျိုးဒီကျွန်တော်တွေးမနေရဘူး။ဆိုတော့ဗောနော Eriksen ဒီမေဆန်မောင့်ထက်တော့မှာပို့ပြီးတော့ Fernandes နေရာမှာတုံးဖို့အများကြီးပို့ပြီးတော့မျောလင်းချက်ရှိတဲ့ player မျိုးအဲ့လိုနေထားမျိုးမှာကျွန်တော်တို့ဘယ်လိုပြောမလဲ Fernandes လို့ကစားမမျိုးကိုဆက်ပြီးတော့ရွေးချယ်လို့ရအောင်မယ်ဆိုတာကတန်ဟာအတွက်တော့ဒါကောင်းတဲ့အရာလို့ကျွန်တော်ယူဆတယ်ဒီညမှာပြိသက်တွေဘက်ကကြည့်ရင်တော့ okay ဒါကျွန်တော်တို့ complaint တက်မယ်ဆိုတော့တက်ချင်စရာပဲ Fernandes ကတော့အနီးကပ်မထီအနီးကပ်မထီတော့ဘူးပြန်ပါလာမယ်ဒါကောင်းတဲ့အရာပါတော့ကောင်းတဲ့အရာပါဒါပေမဲ့လို့ဒီကောင်းကလောလောတင်မှာခြေသွမ်းမှာပြမနေတာအရန်ကုန်ကိုပို့တင်နေဒီပွဲမှာမပါသင့်ဘူးဟိုလူကိုထည့်တင်နေပြိသက်တွေကြားထဲမှာတော့အမြင်မျိုးမျိုးရှိတယ်ပေါ့ကျွန်တော်တို့လည်းပဲ Bruno Fernandes ကခြေသွမ်းပြမနေမှာတော့နောက်တစ်ယောက်နဲ့ကျွန်တော်ကအစာအပြောင်းလဲလုပ်ပြီးတော့ကျွန်တော်သုံးသိနေ။အဲအဲ့လိုသုံးတဲ့အခါကျမှကစားမားတွေက okay ငါတို့ထိုက်တန်ရင်ထိုက်တန်လို့ပွဲကစားခွင့်ရပါတယ်လားဆိုတော့အသိစိတ်မျိုးဝင်ပြီးတော့တယောက်နဲ့တယောက်ပွဲထွက်ခွင့်ရဖို့အတွက်ကျွန်တော်တိုက်ပွဲဝင်ကြမှာကြိုးပမ်းကြမှာအဲ့လိုမဟုတ်ဘဲနဲ့ခြေသွမ်းပြပြမပြပြ तू ကတော့ဘသူမှုလို့ကွာဒီလူကတော့ဟိုကောင်းမှုလို့ဟိုကောင်းလို့ဒီကောင်းမှုလို့ပုံမှန်ပွဲကစားခွင့်ကြီးရမယ်ဆိုတာမျိုးကြီးကကျန်တဲ့အရန်ကုန်ကကစားမားတွေအတွက်ကျတော့ဘာမျှော်လင့်ချက်မှမရှိသလိုဖြစ်ပြီးတော့ဟို position တစ်ခုအတွက်တိုက်ပွဲဝင်ကြခြင်းကျွန်တော်မရှိတော့ဘူးအဲ့လိုမျိုးတွေကျွန်တော်ပေါ်လာမှာစိတ်ပူရတယ်ဂျားထဲမှာလည်းကြည့်ဖြစ်ပြနေတယ်မဖြစ်ပြနေဘူးလို့ကျွန်တော်ပြောလို့မရဘူးဒါကြောင့်မနော် Fernandes ဒီ Premier League ပွဲစဉ်ဒီထပ်ပြီးတော့ကစားခွင့်ရမယ်အထူးသဖြင့်တော့ Aston Villa နဲ့ပွဲစဉ်ကစားခွင့်ရမယ်ဆိုတော့က Eric Ten Hag အတွက်ကောင်းတဲ့အရာပါ Eric Ten Hag အတွက်တော်တော်ကြီးကိုကောင်းတဲ့အရာပါဟိုဘာလို့လဲဆိုတော့ Eric Ten Hag ရဲ့အနာဂတ်ကလက်ရှိ Journalist တွေရေးကြသလိုမျိုး Media တွေဖော်ပြကြသလိုမျိုးဆိုလို့ရှိရင်ပေါ်တိုနဲ့ပွဲအက်စတိုမီလာနဲ့ပွဲနှစ်ပွဲဒီသူ့အနာဂတ်ကိုအများကြီးအပြောင်းလဲဖြစ်စီမှာအဲ့လိုမျိုးပွဲစီမျိုးမှာ Fernandes လိုကစားမမျိုးကိုနှစ်ပွဲစလုံးရွေးချယ်ခွင့်ရမယ်ဆိုတာကဒါအများကြီးကောင်းတဲ့ຢာလို့ကျွန်တော်ထင်တယ်နောက်တစ်ခုရှိတာကကွင်းလင်ကစားမဖြစ်တဲ့ Bruno Fernandes ကိုတိုင်းလည်းအသင်းရဲ့ခေါင်းဆောင်တယောက်ဖြစ်နေပြီးတော့အသင်းကအလိုအပ်ဆုံးဆိုတဲ့အချိန်ဒီမှာဘယ်လိုပြောမလဲသူ့ performance တွေနဲ့ဒီအသင်းကိုစွဲတင်မထားနိုင်သေးတာလွန်ခဲ့တဲ့၃ပွဲလောက် performance ဘာမှမတွေ့ရသေးတာကသူကိုတိုင်းလည်းပဲဘယ်လိုပြောမလဲဟိုပြန်ပြီးတော့ကျူပန်းတင်တဲ့အချိန်ရောက်ပြီပေါ့ကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေကိုကျွန်တော်ပြန်ကြည့်ရင်အသင်းကိုစရောက်ခဲ့ကတော့ကျွန်တော်တို့ဒီဒါ၄နှစ်စလုံး၄နှစ်တောင်လောက်ကျွန်တော်အသင်းကိုဆွဲတင်ခဲ့တဲ့ကစားမအတွင်းကိုဖန်တီးမှုတာပဲနဲ့ပတ်သက်လို့အကြီးကအရေးပါခဲ့တဲ့ကစားမဆိုင်လက်ဖာကူဇန်ရဲ့เนาะဆိုင်လက်ဖာကူဇန်အနာယူပြီးနောက်ပိုင်းမှာเนาะကျွန်တော်အကောင်းဆုံးခေါ်ယူမှုကစားမဒါတွေနဲ့ပတ်သက်ပြီးလို့ကျွန်တော်ညင်းစရာမရှိဘူးတိုးတော်လည်းပဲဒီယာဒီမှာအသင်းဟာလိုအပ်နေပါတယ်ဆိုတဲ့အချိန်မျိုးမှာဘရူနိုဖာနက်စီကျွန်တော်တို့
performance တွေပြနိုင်ခြင်းကျွန်တော်မရှိသေးဘူးသူတို့ပြင်ပြီးခဲ့တဲ့၃ပွဲလောက်မှာတော်တော်လေးကျွန်တော်တိုင်ပတ်နေတယ်ဆိုတော့ဒါကြောင့်မလို့အနီကပြန်ပြီးတော့ကျွန်တော်တို့ဒီ overturn လောက်ခံခဲ့ရတယ်ဆိုတဲ့အခါကျတော့ဒါကောင်းတဲ့အရာပဲသို့တော့ကစားမအနေနဲ့ performance ပြဖို့လိုတယ်ဆိုတော့နောက်ဆုံးတော့ finalist ကိုယူ premier league ပွဲစဉ်ဒီမှာအနီကမထီတော့ဘူးဆိုတာက eric tan ကတော့အများကြီးအထောက်အကူပြုမဲ့အရာမျိုးသူအတွက်အများကြီးအားကိုးမဲ့ကစားမကိုရွေးချယ်လို့ရမယ့်အရာမျိုးတွေကျွန်တော်ယူဆတယ်ဆိုတော့ညီကလေးအနေနဲ့ရောဘယ်လိုမြင်ကြလဲကျွန်တော်ကတော့ဗျာဒီဆုံးဖြတ်ချက်တွေကိုချခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးကျွန်တော်လေးစိတ်ပြရတယ်ထားပါတော့စပားနဲ့ပွဲစဉ်မှာ10ယောက်17ယောက်ကတော့မပူကောင်းနေသေးတယ်ဟေးဒီတယ်မနော် Finalist မပါမပူကောင်းနေသေးတယ်ကျွန်တော်ဘာညာပြောကြပြီးမဲ့လေလို့မဖြစ်တဲ့အနီကပ်ကိုဘာမှပြန်ပြီးတော့ဘူအရာမကြည့်ပဲနဲ့ကြည့်တော့တယ်ဘူအရာကလည်းဆုံးဖြတ်ချက်အမှားကြီးနဲ့ချပြီးတဲ့အခါကျမှအခုမှငါတို့မှားပါတယ်အဲ့ဒီအနီကကအနီကမဟုတ်ပါဘူးဆိုပြီးတော့ပြောတာကျွန်တော်တို့ဘာသွားလုပ်မလဲဟုတ်တယ်17ယောက်17ယောက်တော့မနေကစားနေရပါလေဆိုတဲ့အနေထားမျိုးမှာ10ယောက်17ယောက်ကျွန်တော်တို့အနေနဲ့မဖြစ်တဲ့အရာကြီးကိုမဖြစ်တဲ့အနီကကြီးကိုတရားရင်ပေးပြီးတော့ကျွန်တော်ဆုံးဖြတ်လိုက်တာဘယ်လိုလုပ်ပြီးတော့ကျွန်တော်တရားမျှတမှုရှိတော့မလဲဟုတ်တယ်မလားဆိုတော့ဟိုဒါမျိုးကျတော့ပြောမလဲကစားမကိုโอเคငါတို့ကတော့ဟေးတော့အနီကကိုမှားပြီးတော့လုပ်လိုက်တာဆိုပြီးတော့ပြလိုက်ရင်ပြဿနာမရှိဘူးအဲမဲ့လို့ကျွန်တော်တို့ကကျတော့ပွဲထဲမှာဆက်ရောက်နေကစားခဲ့ရတယ်ဆိုတော့အဲ့ဒီလိုမျိုးအမှားကျူးလို့နဲ့ဒိုင်လူကြီးတွေကျတော့ရောဘာပြည့်တယ်သူတို့ရမှာလဲဘာမှရမှာမဟုတ်ဘူးလေညစ်နာသွားတာကတော့အသင်းပဲဟုတ်တယ်မညစ်နာသွားကတော့ကျွန်တော်အသင်းပဲဒါကြောင့်ဟိုအဲ့အနေထားတွေကကျွန်တော်ကြည့်ရင်ဒီဒိုင်လူကြီးတွေနဲ့ပတ်သက်လို့လိုအပ်ချက်တွေ VAR တို့ဘာလို့ပေးထားတာတောင်မှမှားတဲ့အမှားကိုပြန်ပြင်ဆင်ခွင့်ရအောင်လို့ပေးထားတာတောင်မှမှားနေကြပြီးတော့အဲ့ဒီနောက်ပိုင်းကျအဲ့ဒီနောက်နေ့ကျမှโอเคဒါကြီးကတော့မှားပါတယ်ဆိုတဲ့မျိုးကိုပြောနိုင်တာကတော့တော်တော်ကိုကျွန်တော်အနေနဲ့အတိတ်ပဲရှိတဲ့ပရိုဂရမ်နဲ့အရေးချင်းနေလို့ကျွန်တော်ယူဆတယ်လောရက်တီလို့ကျွန်တော်ယူဆတယ်ဘာပဲပြောဘာမှမတန်တဲ့လောလောဆယ်အကုန်လုံးကပြီးသွားပြီဆိုတော့ဘရူနိုဖာနက်စ်အနီကမထီတော့ပါဘူးဆိုတော့ပရီးမီးယားလိပွဲစဉ်နဲ့အကုန်ပြန်ကစားနိုင်မှာတော့မယ်ဆိုတော့အေရစ်တန်ဟားရဲ့ International Break မတိုင်ခင်နောက်ဆုံးနှစ်ပွဲမှာဖာနက်စ်ဘာတွေလုံးပြနိုင်ပြီးတော့တန်ဟားကိုကျွန်တော်ကူအောင်ကယ်အောင်မလဲစောင့်ကြည့်ရမယ်ဆိုတော့ညီကလေးရောဘလိုမြင်ကြလဲဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်